ပန်မွန်ဂျုံစစ်ပြင်းငင်းကြီးကြီးရွာမှာကြန့်ရှိနေတဲ့စစ်လက်နက်တွေနဲ့အဆောင်တက်ချထားမှုကိုကိုရီးယားနိုင်ငံကအောက်တိုဘာလ25နေ့ကရုပ်သိမ်းနေကြောင်းတောင်ကိုရီးယားကာကွယ်ရေးဝန်ကြီးဌာနကပြောကြားခဲ့ပါတယ်။နှစ်နိုင်ငံပူးပေါင်းလုံခြုံရေး area ဒါမှမဟုတ်ပန်မွန်ဂျုံစစ်ပြင်းငင်းကြီးကြီးရွာဟာ1953ခုနှစ်မှာကိုရီးယားနှစ်နိုင်ငံနှစ်ချမ်းကွဲသွားပြီးနောက်ပိုင်းနှစ်နိုင်ငံကြားတန်တမာရေးလုပ်ငန်းတွေလုပ်ဆောင်ရမှာအဓိကနေရာတစ်ခုဖြစ်တဲ့အပြင်နှစ်နိုင်ငံကြားတင်းမာမှုကိုပြသရနေရာလည်းဖြစ်ခဲ့ပါတယ်။ကီလိုမီတာ250ကျယ်ဝန်းတဲ့အဆိုပါနယ်စပ်ဒေသမှာမြောက်ကိုရီးယားမှာစစ်သားများနဲ့အမေရိကန်ဦးဆောင်တဲ့ကုလသမဂ္ဂစစ်ဌာနချုပ်မှစစ်သားများတက်ချထားပါတယ်။မကြာသေးမီကာလအတွင်းမှာတော့ကိုရီးယားနှစ်နိုင်ငံကြားဆက်ဆံရေးပြပောင်းလာမှုဒစိတပိုင်းအနေနဲ့အော်တိုဘာလ26နေ့ထက်နောက်မကြာပဲအဆောင်တက်များအားလုံးကိုရုံသိမ်းသွားမှာဖြစ်တယ်လို့တောင်ကိုရီးယားကာကွယ်ဝန်ကြီးဌာနမှပြောခွင့်ရပုဂ္ဂိုလ်ချွန်ဟွန်ဆိုးကပြောပါတယ်။ပြီးခဲ့တဲ့လကပျောင်းရံမှာသမရမွန်ဂျင်အင်းနဲ့ခေါင်းဆောင်ကင်ဂျုံအွန်တို့ရဲ့ဆွေးနွေးပွဲအတွင်းနိုင်ငံငယ်နယ်စပ်တွေတောင်မှစည်ရေးတင်မှမှုတွေကိုဖြေလျှော့ဖို့သဘောတူခဲ့ကြတယ်လို့သိရပါဗျ။